Okay အခုက match ละเนาะဆိုတော့နွေရာသီတဲလေးဝင်လာပြီတည့်ရတဲ့အတိုင်းပဲຫນွေနဲ့အတူတူကပ်ပြီးတော့အပူနဲ့အတူတူပါလာမှာတော့မီးပြတ်တာပဲမီးပြတ်ရင်တေချာပေါက်လိုတာက power bank ဆိုတော့ဒီနေ့မှာ power bank တွေအများကြီးကိုကျွန်တော် showcase လုပ်ပေးမယ်ဖုန်းတွေအတွက်တင်မဟုတ်ဘဲနဲ့ laptop တွေနဲ့ပါသုံးလို့ရမယ်ဒီ laptop power bank တွေလည်းပါတယ်ဆိုတော့ကိုနဲ့ကြိုက်တာကိုရွေးဝယ်လို့ရအောင်ပါเนาะ okay ဆိုစ okay ခြေပြင်းရှက်တာနေကြိုးဆိုပါတယ် okay နှစ်ခါတတ်တာအခုမြင်ရတဲ့အတိုင်းပဲV.Jun မှာ Lightning နဲ့ Type C ကြိုးပါပြီးသား Power Bank Design ၄မျိုးရှိတယ်ဆိုတော့နံပါတ်1အနေနဲ့ကကြိုး3ကြိုးပါပြီးတော့အောက်ပုတ်5ခုရတဲ့ V.Jun Macron Power Bank နံပါတ်2အနေနဲ့ကကြိုး2ကြိုးကိုအောက်ပုတ်5ပေါက်ရတဲ့ V.Jun AI Power Bank နံပါတ်3အနေနဲ့ကကြိုး2ကြိုးကိုအောက်ပုတ်5ပေါက်ရတဲ့ V.Jun Jelly Power Bank နံပါတ်4အနေနဲ့ကကြိုး2ကြိုးကိုအောက်ပုတ်4ပေါက်ရတဲ့ V.Jun ရဲ့ Popsicle Power Bank အဲ့မျိုးပေါ့နော်တကယ်တော့ specification တွေတော့မများတော့အတူတူပဲပြောရရင် design နဲ့ output လောက်နဲ့ပဲကွာသွားတာပေါ့နော်ဆိုတော့ဘာတွေတူလဲဆိုတော့ battery capacity တွေအဲ့ဒီကောင်တွေအကုန်လုံးက 2000 mAh ပဲဆိုတော့မကြီးလို့မသေးလွန် portable လည်းဖြစ်ရမယ်အားလည်းခံရမယ်ပေါ့နော်ပါတဲ့ကြိုးတွေအကုန်လုံးကလည်းအတူတူပဲသူက type C ရယ် lightning ရယ်ပါတယ်ဆိုတော့ type C ကြိုးမှာ output က 20W fast charging ရမယ် lightning ကကျတော့ 10.5W ရမယ် iPhone တွေအတွက် fast charge ရတာကိုလိုချင်တယ်ဆိုလို့ရှိရင်သူက PD output ကနေပြီးတော့ type C to lightning ကြိုးနဲ့သုံးလို့ရတယ်ဒါမှမဟုတ်လေ10.5W နဲ့ပဲရတဲ့အဆင်ပြေတယ်ဆိုလို့ရှိရင်လည်းသဘောပဲပေါ့နော်ဒီ Type C to Lightning နဲ့သုံးမယ်ဆိုလို့ရှိရင်ကြတော့ 10.5 အစားဒီကောင် 20W အထိထွက်သွားမယ်ပေါ့နော်ဘယ်တော့ကြိုးမယူသွားခြင်းဘူးဆိုလို့ရှိရင် Power Bank မှာပါတဲ့ Lightning ကြိုးနဲ့ပဲဆိုလဲအဆင်ပြေတယ်အဲ့တော့ကြိုးကကြတော့မခောက်လွယ်မကြိုးလွယ်တဲ့ဒီ TPE အပြော့သားတွေကနေပြီးတော့သူတို့သုံးပေးထားတယ်ဒီ Power Bank တွေမှာသုံးထားတဲ့ material ကအတူတူပဲတကယ်တမ်းက body မှာသူအကျန်းခံတဲ့ ABS အမှားသားABS plastic ကသူက density မြင့်တယ်တိတ်သေးစားမြင့်တယ်ပေါ့နော်ဆိုတော့အကျန်းနဲ့ပိုခံတယ်ရိုးရိုး plastic တွေထက်အပူဒဏ်နည်းနည်းလေးပိုခံနိုင်တယ်သူရဲ့ဒီ surface area မှာချစ်ရဆင်းရခံနိုင်အောင်လို့သူက matte finish လေးလုပ်ထားတယ်အထက်ကသူရဲ့တကယ် battery ပေါ့နော်အဲ့ဒီ battery ကကြတော့သူက Novel ဆိုတဲ့ brand ကလုပ်ထားတဲ့ lithium polymer battery ဆိုတော့ lithium ion တွေထက်ပိုပြီးတော့ safe ဖြစ်မယ် power bank အားလုံးမှာ input output 15W ထက်ကျော်တဲ့ fast charging mode မှာဆိုလို့ရှိရင်အခုပြထားသလိုမျိုးသူကမီးအစိမ်းလေးလင်းတယ်ဆိုတော့ကိုယ့်ရဲ့ power bank ကိုအားမြန်သွင်းနေတာလားအားမြန်မသွင်းနေဘူးလားအဲ့ဒီ status ကိုကြည့်လို့ရတယ်ပေါ့နော် okay ဒါဆိုလို့ရှိရင် design batch ကိုဆက်ကြည့်မယ်ပေါ့နော်ဒီ V.Jun ရဲ့ Macron Power Bank မှာသူ4000 design နဲ့ USB output နှစ်ပေါက်ပါမယ်ဒီအနီပေါက်က 22.5W fast charging တစ်ပေါက်ကကျတော့ 10W ရမယ် Type C input နဲ့ output နဲ့က 20W fast charging ရတယ်ခုနကပြောထားတဲ့ဒီကြိုးနှစ်ကြိုးအပြင် 10W input ရနိုင်တဲ့ USB ကြိုးပါပါတယ်ဒီ USB ကြိုးကPower Bank ကို charger နဲ့ထိုးလိုက်ရုံပဲဆိုလိုချင်တာဗျာဒီ V.Jun Macron Power Bank ကိုသုံးမယ်ဆိုလို့ရှိရင် charger တစ်လုံးပဲလိုမယ်ဖုန်းကိုအားသွင်းဖို့ဘာညာကြိုးဘာညာအပေါ်ထက်ဆောင်စရာမလိုဘူးပေါ့နော်ဒီကြိုးကအထဲထဲမှာမြုပ်ပေးထားတာဆိုတော့တိမ့်တဲ့အချိန်မှာဆိုလို့ရှိရင်အဲ့လိုထောက်မိနေတာမျိုးခုမိနေတာမျိုးအဲ့ဒါမျိုးမဖြစ်တော့ဘူးပြီးတော့တဲဝါလွယ်အောင်လို့လဲ TPE ကြိုးပြော့လေးထည့်ပေးထားတယ်ဒီ V.Jun AI Power Bank တို့ V.Jun ရဲ့ Jelly Power Bank တို့ V.Jun ရဲ့ Popsicle Power Bank တို့အဲ့ဒါတွေအကုန်လုံးက functionality အတူတူပဲbody design မှာသူက rectangle shape ကြိုးကိုနောက်မှာကက်ရက်ထားတာရယ်ဘေးဘက်မှာကတ်ထားတာရယ်အဲ့ဒါပဲကွာ USB output အပေါက်က 22.5W နဲ့ 10W နဲ့ဆိုပြီးတော့နှစ်ပေါက်ပါမယ် USB C input နဲ့ output က 20W fast charge ရမယ်ပြီးတော့ဒီ12ရက်ပါတဲ့ကြိုးမှာ Type C fast charge ကြိုးရယ် 10W lightning ကြိုးရယ်ဆိုပြီးတော့နှစ်ခုရှိမယ် input ရတဲ့ USB ကြိုးတော့မပါတော့ဘူးဒါဖုန်းအတွက်ပေါ့နော်အခုဒီ laptop နဲ့တွဲသုံးမှုအတွက် 65W နဲ့အထက်ရတဲ့Power Bank တွေအကြောင်းကိုလည်းပြောပြမယ်အခုဒီမှာမြင်နေရတဲ့ကောင်ကြီးက V.Jun ရဲ့ PD 65W Power Bank V.Jun PD 100W Power Bank V.Jun Portable Power Bank အဲ့ကောင်လေးဒီသုံးမျိုးမှာလည်းသူတူတဲ့ချက်တွေရှိတယ်သူ body material အနေနဲ့ကအကျန်းခံအောင်လို့ all metal နော်ဆက်ထားတဲ့နေရာတွေကလည်းတော်တော်လေးတက်ရက်တယ်အပေါ်အောက်အပိတ်နေရာတွေမှာလည်းသူအကျန်းခံတဲ့ ABS အမှားသားတွေသုံးထားတယ် V.Jun ရဲ့ဒီ Power Bank 3မျိုးမှာသုံးပေးထားတဲ့ battery အမျိုးအစားကြတော့သူက Korea made LG 21700အဲ့ဒီ battery အမျိုးအစားတွေသုံးထားတယ်ပေါ့နော်21700ဆိုတာကသူက battery ရဲ့ size ကိုခေါ်သလို model အမျိုးအစားအနေနဲ့လည်းပြောလို့ရတယ်အဲ့တော့21ဆိုတာကြတော့ battery အဝိုင်းရဲ့အချင်းပေါ့နော်သူရဲ့ဒီ radius က 21mm ရှိရလို့ပြောတာ radius မဟုတ်ပါဘူးလားဘယ်လိုခေါ် diameter 70ဆိုတာကကြတော့ battery ရဲ့အရှည်က 70mm ပေါ့နော်0ဆိုတာကကြတော့သူ့ရဲ့ shape က0ပုံစံ O shape အဲ့ဒါကိုပြောချင်တာတချို့ EV ကားတွေမှာလည်းသုံးတဲ့အမျိုးအစားပေါ့နော်ပုံမှန် power bank တွေမှာ input output 22.5W အထိပဲဆိုလို့ရှိရင်သူရိုးရိုး lithium battery ဖြစ်တဲ့ဒီ18650အဲ့ကောင်သုံးတယ်18ရယ်65ရယ်0ရယ်အဲ့ကောင်ပေါ့နော်ဒါမှမဟုတ် lithium polymer ဓာတ်ခဲအပြုတ်အမျိုးတွေအဲ့ဒါမျိုးတွေသုံးကြတယ်ဒါပေမဲ့ laptop power bank တွေမှာကြတော့
ဒါမျိုး21700အမျိုးအစားပို့သုံးရတယ်ဈေးကွက်ထဲမှာတွေ့နေရတဲ့ဒီ45 watt 65 watt 100 watt အဲ့လိုမျိုး watt အားများတဲ့ power bank တွေမှာလည်း21700 battery ကိုသုံးပြီးတာများတယ်သူရဲ့ battery အမျိုးအစား18650အမျိုးအစားတွေမှာတော့တစ်လုံးကို1800 mAh ကနေပြီးတော့3500 mAh လောက်ထိပဲပါတယ်21700မှာကျတော့တစ်လုံးကို9000 mAh အထက်လောက်ထိရတယ်တော့ပြောရမယ်ဆို energy density လည်းပိုများတယ်ပေါ့ဗျာပို့ပြီးတော့တိတ်သေးစာများတယ်ပေါ့ပြီးတော့ life cycle လည်းပိုများများရတယ်အနေနဲ့လည်းပိုကင်းတယ်အပူဓာတ်လည်းပိုခံနိုင်တယ်ပြောရမယ်ဆို general specification ရပိုကောင်းတယ်ပေါ့နော် okay ဒါဆိုလို့ရှိရင် power bank ရဲ့ input output ဘက်ကိုဆက် USB output မှာ၃မျိုးစလုံးက 22.5 watt normal fast charge ရတယ် USB PD input output နေရာမှာ V.Jun portable power bank နဲ့ V.Jun PD 100 power bank ရဲ့ဒီ PD 1အပေါက်မှာတော့100 watt ရမယ် PD 2ပေါက်မှာ65 watt ရမယ် V.Jun PD 65 watt power bank မှာကျတော့ type C input output က65 watt ရမယ် input output wattage ပြည့်မပြည့်ကိုကျွန်တော်စမ်းဖို့အတွက် current flow ကိုဒီပြပေးနိုင်တဲ့ V.Jun ရဲ့ current cable နဲ့စမ်းကြည့်လို့ရတယ်ဆိုတော့အခုမြင်ရတဲ့အတိုင်း V.Jun power bank နေမှာသူတို့ကြော်ညာထားတဲ့ output အတိုင်းတော့တကယ်ရတယ်ပေါ့နော်ပြီးတော့နောက်ထပ်တစ်ခုမိုက်တာက V.Jun ကထုတ်တဲ့ power bank နေမှန်သမျှကိုသူကတစ်နှစ်အာမခံပေးထားတယ်အဲ့တစ်နှစ်အတွင်းမှာသူက factory error မှန်သမျှကိုအကြောင်းပြချက်မရှိဘဲနဲ့အသက်တစ်လုံးလဲပေးမယ်ဝယ်ချင်တယ်ဆိုလို့ရှိရင် V.Jun power bank နဲ့တခြားသော product တွေကိုမြန်မာပြည်အနှံ့ပေါ့နော်ဆိုင်မောင်း1000ကျော်လောက်မှာသူတို့လွယ်တကူဝယ်လို့ရအောင်လုပ်ပေးထားတယ် V.Jun ရဲ့တခြားသော product တွေကိုကြည့်ကျင်တယ်ဆိုလို့ရှိရင်လည်း V.Jun မြန်မာလို့ရိုက်ရှာလိုက်ပြီးတော့ Facebook မှာဆက်လက်လို့ရတယ်ဆိုတော့ခင်ဗျားတို့ဒီ power bank တွေကိုဘယ်လိုမြင်လဲအောက်က comment တွေမှာမရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တော့